ဤအစီအစဉ်ကိုမက်တီပါဝါကုမ္ပဏီမှကုညီစွာဖြင့်ကူညီပံ့ပိုးပေးထားပါသည်ယခုပြသနေသောအစီအစဉ်ကိုဖက်နိုမှကုညီစွာဖြင့်ကူညီပံ့ပိုးပေးထားပါသည်ဖဖဖဖဝါချုကာလာအခါတနည်းအားအတွက်ကောင်းဆုံးကရဝလက်ဆောင်ပရီမီယံကိုသဘာဝရွှေငှက်တိုင်းနဲ့စက်ပေါင်းကြီးဒီသဘာဝရွှေငှက်တိုင်းကြောင့်တက်ရှိနေတာရှေရဝုဒ်ဟာရေဆိုတံနဲ့မီးအပူတံတွေကြောင့်လည်းအလွယ်တကူမပြတ်စီနိုင်ပါဘူးရှေရဝုဒ်ကိုဖိုင်ဘာဘီလက်မြင်နဲ့ပြုလုပ်ထားလို့ကြာရှည်ခံပြီးကိုယ်ချင်းကြုံချင်းလည်းမဖြစ်နိုင်ပါဘူးချလုံးဝမစားခိုင်ခန့်ခြင်းများထာဝစဉ်လှပတည်စေသာမင်္ဂလာပါရှင်ကျမမိုးမြင့်စင်ပါ DVB ဥမြင့်တန်ကြားရဲ့ည၈နာရီသတင်းတွေကိုတင်ဆက်ပေးပါတော့မယ်ရှင်ဝေဖန်ပြောဆိုမှုတိုင်းကိုတရားစွဲဆိုနေတာမဟုတ်ပဲတက်မတော်ဂုံတိတ်ခါထိခိုက်စေတဲ့ကိစ္စတွေကိုသာတရားစွဲဆိုရတာဖြစ်တယ်လို့တက်မတော်ဘက်ကတုံ့ပြန်လိုက်ပါတယ်ပဲခူးယုံမမှာတစ်ခုတ်ခွင့်ဆယ်နှစ်ပိတ်ထားပေမဲ့တစ်ခိုးခုတ်သူတွေအင်အားပူကြီးလာတယ်လို့တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ကပြောပါတယ်ကုန်းတွယ်ရေးစစ်ပွဲပြီးဆုံးနိုင်တယ်လို့သတင်းတွေထွက်ပေါ်ပြီးနောက်ပိုင်းကမ္ဘာရွှေဈေးတွေကျဆင်းပြီးပြည်တွင်းရွှေဈေးကလည်းအခောက်ရွှေတစ်ကြက်သားကို12သိန်းအောက်ကျဆင်းနေပါတယ်ဒီသတင်းတွေအပြင်ထူးခြားတဲ့မြမသတင်းကမ္ဘာသတင်းအားကစားသတင်းတွေကိုလည်းစူးစီးတင်ဆက်ထုတ်လွှင့်ပေးသွားမှာပါရှင်蒙茶谢记干毛影阿勇们娘把那没水电内的骨没一旦来把那替来把 MPT for you 替去把 MPT for you 替来比 MPT for you 干三替不替来走替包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 ဖိုးဖိုးကြီးရဲ့ဒီညနာတီးထွက်မကောင်းလို့မှိုင်လေးရှာဒီညနာကတီတီလေးပညာရှင်နဲ့သူဆွေးနွေးဖိုးဖိုးညနာပြုံးလာပြီးဒီနံတွေလည်းကောင်းနေသည်နောက်ဆုံးမှာတော့ပြုံးဖြည်းဖြည်းဖိုးဖိုးလက်ပြငွေတွေပြီးရွှေမြည်ကြီးရဲ့စေတနာတောင်သူတိုင်းတွေ့ရှိနေမှာတို့တောင်သူများပျော်ရွှင်ဖို့ရွှေမြည်ကြီးကိုဝမ်းမြောက်ဖို့ဝေဖန်ပြောဆိုမှုတိုင်းကိုတရားစွဲဆိုနေတာမဟုတ်ပဲတက်မတော်ဂုံတိတ်ခါထိခိုက်စေတဲ့ကိစ္စတွေကိုသာတရားစွဲဆိုရတာဖြစ်တယ်လို့တက်မတော်ဘက်ကတုံ့ပြန်လိုက်ပါတယ်ပြည်ဖို့အောင်ကသတင်းပေးပို့ထားပါတယ်ရှင်ကျွန်တော်တန်းစမှာပါတဲ့အကြောင်းအရာတွေအားလုံးကတိုင်းပြည်မှာစစ်တပ်ကကျူးလွန်ခဲ့တဲ့ကိစ္စတွေကြီးလေအဲ့ဒါကြောင့်ကျွန်တော်တို့ဘယ်တော့မှစစ်တပ်ကိုကျွန်တော်ကနောက်ဆုံးပါဟုတ်ဘူးကျွန်တော်တို့တက်တဲ့ပဲရင်ဆိုင်ပါပါလက်ရှိအချိန်မှာတက်မတော်ဟာတရားလိုလုပ်ပြီးအရက်ဖက်အဖွဲ့စည်းတွေတက်ကြလှုပ်ရှားသူတွေရှေ့နေကြပြားဆရာတွေကိုတရားစွဲဆိုတာနဲ့ပတ်သက်ပြီးတက်မတော်ကသူ့ရဲ့သဘောထားကိုထုတ်ဖော်ပြောဆိုခဲ့တာပါတက်မတော်ဘက်ကတော့သူ့ကိုဝေဖန်ပြောဆိုတာတွေနဲ့ပတ်သက်မှုတိုင်းကိုတရားစွဲဆိုနေတာမဟုတ်ပဲတက်မတော်အပေါ်ပြည်သူတွေအထင်မြင်လွဲစေမဲ့ကိစ္စတွေနဲ့တက်မတော်ဘောဂုံတိတ်ခါထိခိုက်ဆင်းမဲ့ကိစ္စတွေကိုသာတရားစွဲဆိုတာလို့ပြောပါရယ်။ဒါအပြင်လွတ်လပ်စွာထုတ်ပေါ်ပြောဆိုရေးသားမှုနဲ့ပတ်သက်ပြီးတရားစွဲဆိုမှုတိုင်းမှာတော့တက်မတော်ဘက်ကသာတရားစွဲဆိုနေတာမဟုတ်ပဲအစိုးရဖွဲ့စည်းဘက်ကလည်းတရားစွဲဆိုနေရတယ်ရှိကြောင်းပြန်လည်ထောက်ပြပါရယ်။တက်မတော်ကိုရေးသားကြော်တိုင်းကိုဌာနကျွန်တော်တို့တရားစွဲဆိုနေတာလည်းမရှိပါဘူး။သို့တော့ကျွန်တော်တို့ကတရားဖွဲ့စည်းတစ်ခုမှလည်းသူ့ဂုံတိတ်ခါနဲ့သူ့ရဲ့လက်တီချင်းမရှိပါဘူး။ဒီကုန်ပိတ်ခါဒီတက်တီချက်တွေဒီတမ်းတော်ရဲ့စီရုံးညီညီမှုကိုပြပြားစေနိုင်တဲ့ကိစ္စတွေဒီလိုမျိုးကပုံမူပြီးခင်ညီမဖြစ်နိုင်ဆုံးတဲ့ကိစ္စတွေလည်းကျွန်တော်တို့ဒါတရားစွဲဆိုတင်တဲ့ဟာကြီးတော့တရားစွဲဆိုနေတာရှိပါတယ်တမ်းတော်အနေနဲ့နိုင်ငံဝင်လည်းအဖွဲ့အစည်းတစ်ခုဖြစ်တာကြောင့်
Hong Kong Shire for ZQP, Yeti Silura Jong, Tabora Jibu Lua Delo, Anaya Party Peter, and Adiga Piana Pioso Gabby, Tamaro Nine, Piashin Sana for ZQP Silurello, Party Pioso when she got Subare. Tamaro, who promised me I'm to see you, eh? General Langwangye. Oh, when I'm 30 years old, Democracy Lanyo Akamosue, Nanganama Pow and Patani at Tembro Nine, Nangaya with an Pioso Murigo, Tavora Chit in Elo, Nangaita Mangala Taupia Pioso Ware. Democracy Nangayema, no, with a moody, Tonda Moody, Pitti Moody, a Sosue Moody, a Tariaro, a Nenemia, Shima. A little chain in Yuri, Jensai Layari, a chima, no, Tamaro Nine, no, oh. Tabora Gigine, Amyomi and Shishine, Chinka Naime Su Ye, Pidu Ludu Jama, no, Jonji Mugu, Bobi Jan and Lime Lumine. Lashima, Tamaro got yellow lobitia, Sasu Kerata, Taunu Musa Tanjapwe, Tata Mitego Gudia, Taun and Jacanyavare. Tapin, how she put you, Tigger Ure Pinse, Hobby Obama, Waya Hobby Ogere, Shine Ujime, Kabyasia, so in it. Bodion, the music in Ugule, Tamaroga, Tielo Lobitia, Sesu Tavare, Snow Pipo, Oba. The kind tidy daddy, Shibo Muye, Catain Pueroha, the char de daddy name Matube, Muringa, Catain Anitin, Jare Ponyja Alogo, the Zamon Labi Nema, the chain at the Biane, Catain Thing and Saka Ludan, Jara Pipare, the Zamon Lazan, Sanya Nema, Ataga, Jangui, Yakwadwe, Tana Sayari net, the deep Pogala, Luja Durega. Go breathe the benego, a dear mo a car cone in air, mule, lammer or the shaka, breathe the ben manda drizzy, a mya, tinu, nine bo, bo sang javare. Tika tame weha, gonting gonta, allo the maga, a sa, wonjijo, a so, a yo a let a myamayue, ludanjare, boile, pipare, shivu mule, maha bonga tame bueroha, yamananga ye, design nine buero redema, down jibi, dudia, a cigazon boile, pipare. โอเคครับวันนี้ปอปอละบัวจรุดีบ่ปิจิเสียบ่อะกูไปมาเลยจรุดีตะกะตัวเสียอาสะยะดิบัดเต็นเนี่ยกะลีดีบ่จรุดก็ปาเลยอ่ะดูซุเว้ยเสียกูตะกะตัวจองเสียนี่แหละปาเลยปิจิกูจองเสียนี่แหละปาเลยครับแล้วก็จองไม่ตะเกียบเว้ยเนี่ยดูนี่แหละปาเลยอะไปจรุดตุดาก็บาตาตุเลยซะ ပြန်ရတဲ့အသေးပြန်ချောင်းတော့မဟုတ်ဘူးဗျဒီပကြီးကိုချစ်ပြီးတဲ့အိမ်မက်တွေကတော့အကုန်လုံးတူကြတယ်ဆိုတော့အကုန်ဒီနာတော့ဗျအခုပြဝဲကိုနိုမလ9ရက်နေ့ကနေ12ရက်နေ့အထိ၄ရက်တိုင်တိုင်ပြတာသွားမှာဖြစ်ပါတယ်ဟောတော့ပကြီးကတော့ချင်းနဲ့လို့ဒီတော့ခန်းစားတဲ့ခန်းစားတဲ့လူကြီးရောအားလုံးလာကြည့်နေကြပါတယ်ပကြီးရဲ့ရေစေးရတာလေးတွေပုံများပါတယ် ชาတော့အဖိုင်လေးပါတယ်ကျွန်တော်လည်းခဲလေးပါတော့အရေးစိမ်းများဆုံးရေချစ်သူများအကျင့်ပါတယ်ဒီပွဲလေးကိုတော့စိတ်ဝင်စားတဲ့သူတိုင်းအားလုံးလာကြည့်လဲပါလို့ဖိတ်ခေါ်ပါတယ်เนาะကျွန်တော်မတူညီတဲ့အိမ်ပက်တွေလည်းပေါ့เนาะမတူညီတဲ့ဘဝတွေကျွန်တော်တို့အဲဒီတူညီတဲ့အိမ်ပက်တွေဘဘူးအတွက်ပေါ့ကျွန်တော်တို့သာအားပေးကြပါဦးအားလုံးကျေးဇူးတင်ပါတယ်ပကြီကားခုနှစ်ဆယ်ငါးကားပြတာထားပြီး ပကြီးကားတကားကိုအမေရိကန်ဒေါ်လာ90ကနေ60အထိဈေးနှုန်းသတ်မှတ်ထားပါတယ်ခင်ဗျာကျွန်တော်မောင်တူပါ
တရုတ်တန်အမတ်ကြီးနဲ့တရုတ်အသင်းအဖွဲ့တွေကနိုင်ငံတော်တန်ခါမဟာနာယကအဖွဲ့ဆရာတော်တွေကိုကထိန်သင်္ကန်းနဲ့အလှငွေကျပ်300ကျော်လှူဒန်းခဲ့ပါတယ်။နိုင်ငံတော်တန်ခါမဟာနာယကအဖွဲ့ဥက္ကဋ္ဌဆရာတော်ဒေါက်တာဗဒ္ဒနာကုမာရာဘီဝန္တာနဲ့တန်ခါမဟာနာယကအဖွဲ့ဆရာတော်ကြီး18ပါးတို့ကိုအမှုပြုပြီးရန်ကုန်တိုင်းဒေသကြီးရန်ကုန်တိုင်းမင်္ဂလာတုံမြို့နယ်နွယ်ခွေရွာအတူလာမကမင်းစုတောရရိတ်တာကိုမနေ့ကလှူဒန်းခဲ့တာဖြစ်ပါတယ်။တန်မကြီးချန်ဟိုင်ဟာပြီးခဲ့တဲ့အောက်တိုဘာလပိုင်းထဲကနိုင်ငံတော်တန်ခါမဟာနာယကအဖွဲ့ဥက္ကဋ္ဌဆရာတော်ကိုတွေ့ဆုံခဲ့တယ်လို့ဗုဒ္ဓဘာသာကိုအကြောင်းပြုပြီးနှစ်နိုင်ငံဆွေမျိုးပေါက်ဖို့ချစ်ကြည်ရေးကိုတိုးမြှင့်သွားခြင်းနဲ့လို့လျှောက်ထားခဲ့ပါတယ်ရှင်။2020ရွေးကောက်ပွဲကြိုကာလအတွက်အင်တာနက်လူမှုကွန်ရက်မှာအမုန်းစကားတွေမသုံးဘဲမဲဆွယ်စည်းရုံးရေးတွေဆောင်ရွက်သွားမယ်လို့တိုင်းရင်းသားပါတီတွေကသဘောတူလိုက်ကြပါတယ်။တရားချမ်းအေးသတင်းပေးပို့ထားတာပါရှင်။တိုင်းဒေသတွေမှာအင်တာနက်ကွန်ရက်ပြန့်နှံ့အားကောင်းလာဖို့လိုနေသေးပေမဲ့မဲဆွယ်စည်းရုံးရေးဆောင်ရွက်တဲ့နေရာမှာအသုံးပြုနိုင်မှုတိုင်းဒေသပါတီတွေကမျှော်လင့်နေကြတာပါ။ရခိုင်ပြည်နယ်မှာတိုက်ပွဲတွေကြောင့်အင်တာနက်ဖြတ်တောက်ခံရတာတွေရှိနေတော့မှာပဲ။ဒီအခြေအနေတွေနဲ့ပတ်သက်လို့နိုဝင်ဘာ9ရက်နေ့နဲ့10ရက်နေ့တွေမှာ Facebook တင်ဥရောပသမဂ္ဂပါတီများနဲ့ဒီမိုကရေစီဆိုင်ရာဒိမန့် Institute နဲ့နိုင်ငံရေးပါတီတွေတွေ့ဆုံဆွေးနွေးတာတွေပြုလုပ်ခဲ့ပါရယ်။ဆွေးနွေးရလဒ်တွေရအင်တာနက်လူမှုကွန်ရက်မှာအမုန်းစကားတွေမသုံးဘဲမဲဆွယ်စည်းရုံးရေးတွေဆောင်ရွက်သွားဖို့တိုင်းရင်းသားပါတီတွေကသဘောတူလိုက်တာပါအသုံးချတာလို့လဲဆိုရင်ဒီပြည်သူလူထုအပေါ်မှာကျွန်တော်တို့ရဲ့ပါတီရဲ့မူဝါဒသဘောတရားတွေနောက်ပြီးသူမျိုးတွေမထိခိုက်ခဲ့နဲ့ဘယ်လိုရှိရဆက်ပြီးလှုပ်ဆောင်တော့မယ်ဆိုတာရှားပြားပြီးစည်းရုံးတွေစဉ်းစားတာအဲ့ပိုက်ထားတဲ့နေရာတွေနော်ဒေသတွေမှာဆိုတော့ဒီမီဒီယာရဲ့အခိုင်အာဏာကဒီ Facebook တုံးတဲ့ကိစ္စတွေကလုံးဝပြတ်ကျောင်းနေတဲ့သဘောရှိတယ်ခဏ။လုံးဝတော့ထိရောက်မှာမဟုတ်ဘူးလို့ထင်တယ်။တိုင်းသားဒေသတွေမှာအင်တာနက်လိုင်းမကောင်းပေမဲ့ပြည်သူတွေဟာသတင်းအချက်အလက်တွေရဖို့အတွက်လူမှုကွန်ရက်တွေကိုအားကိုးသုံးဆွဲနေကြတယ်လို့ကချင်ပြည်နယ်ဖားကန်ဒေသခံတိုင်းသားပါတီတစ်ခုကပြောပါရယ်။လူမှုကွန်ရက်တွေမှာတက်လာတဲ့သတင်းတိုင်းကိုမယုံမဲအမှားမှန်ချင့်ချိန်နိုင်မှုအသိပညာပေးလုပ်ငန်းတွေဆောင်ရွက်ဖို့လိုတယ်လို့ဆိုပါရယ်။ကျွန်တော်တို့ဖက်ကတ်မှာတော့ internet connection နဲ့ line ကောင်းဒါပေမဲ့လူတွေတော်တော်များများတော့ internet ကိုတော့ဝါကြီးသုံးရတယ်။ဒါပေမဲ့အဲ့ဒီ line မကောင်းတဲ့ခြားနဲ့အားရပါရသုံးရတယ်။ line ကတော့မကောင်းဘူးပြောလို့ပဲ။ဒီအမုန်းစကားတွေဒီ misinformation disinformation ကိုဘယ်လိုဖွဲ့ကြမယ်ပေါ့နော်။အဲ့တော့ပြည်သူတွေကတော့ဟိုတင်လာတဲ့သတင်းတိုင်းကိုလွယ်လွယ်နဲ့မယုံမှုအရေးကြီးတယ်ပေါ့။မြန်မာနိုင်ငံမှာလူသုံးအများဆုံးဖြစ်တဲ့လူမှုကွန်ရက်ဟာ Facebook ဖြစ်ပြီးသုံးဆွဲသူဦးရေ23သန်းလောက်အထိရှိပါတယ်။ဒါကြောင့် Facebook နဲ့တိုင်းသားပါတီတွေတွဲဆုံဝင်ရအောင်စီစဉ်ပေးတယ်လို့ပါတီများနဲ့ဒီမိုကရေစီဆိုင်ရာဒိမန့် Institute တာဝန်ရှိသူကပြောပါတယ်။ရည်ရွယ်ချက်ကတော့အမုန်းစကားတွေရှောင်ရှားနိုင်ဖို့လို့ဆိုပါတယ်။ Seems to be that there is a big challenge. Facebook ဟာလူငယ်တွေအကြားအင်ပလန်ရေပန်းစားတဲ့လူမှုကွန်ရက်တစ်ခုဖြစ်ပါတယ်။2020ရွေးကောက်ပွဲအကြူကာလမှာကုစလေလောင်းတွေမဲဆက် CEO တာဝန်ခံတွေနဲ့တာမကလူငယ်ပါတီဝင်တွေနဲ့ပါဥပပေါင်းဆောင်ရွက်တော်မှာပါလူမှုကွန်ရက်ပေါ်ကနေတစင်းမဲဆွာတာနဲ့ပတ်သက်ပြီးဤပညာတွေစိန်ခေါ်မှုတွေအကြောင်းလေးလာဆွေးနွေးခွင့်ရအောင်ဆက်လက်ဆောင်ရွက်တော်မှာပါလူမှုကွန်ရက်တွေမှာအမုန်းစကားတွေထိန်းသိမ်းနိုင်မှုမြန်မာနိုင်ငံသတင်းမီဒီယာကောင်စီကလည်းကြိုးစားနေပြီးအရေးပါအဖွဲ့အစည်းတွေနဲ့ပူးပေါင်းတော်မယ်လို့ဆိုပါတယ်အရေးပါအဖွဲ့အစည်းတွေကအသိပညာပေးလုပ်ငန်းတွေများများဆောင်ရွက်ပြီးအမုန်းစကားရဲ့နောက်ဆက်တွဲပြဿနာတွေကိုထိန်းနိုင်မှုမျှော်လင့်တယ်လို့သတင်းမီဒီယာကောင်စီတာဝန်ရှိသူတွေကပြောပါတယ်ကျွန်တော်ကဇေယချင်းပါရှမ်းပြည်နယ်တောင်ကြီးမြို့မှာနှစ်စဉ်ကျင်းပနေကြ82ကြိမ်မြောက်မြို့လုံးကျွတ်မဟာဘုံကထိန်ပွဲတော်ကြီးကိုဒီကနေ့နိုဝင်ဘာလ10ရက်နေ့မနက်8နာရီချိန်ကစတင်လှည့်လည်ပြီးတော့စီကားတိုက်မြိုက်စွာကျင်းပနေပါတယ်ရက်ကွက်များအဖွဲ့အစည်းများစီးပွားရေးလုပ်ငန်းရှင်များဟာလူပဲပစ္စည်းပရိသေပင်တွေနဲ့မြို့တွင်ဆက်ဆံထွန်းလန့်ငကပွက်ကြောင်းလန့်နဲ့ဘိုးကျောင်းအောင်ဆန်းလမ်းမတွေပေါ်မှာဦးစီဘုံမောင်းအကအခုံတွေနဲ့စီကားတိုက်မြိုက်စွာပရိသေပင်လှည့်လည်ကြပါတယ်ပရိသေပင်တွေကိုပုံစံမျိုးစုံအရွယ်မျိုးစုံနဲ့ကားတွေမော်တော်ဆိုင်ကယ်တွေလက်တွန်းလှဲတွေနဲ့တင်ဆောင်ကြတာတွေလည်းရှိပြီးရိုးရအတိုင်းလမ်းလျှောက်ပြီးတော့ပခုံးထက်တင်ဆောင်လှည့်လည်ကြတာတွေလည်းရှိပါတယ်ကထိန်လှည့်လည်ကြတဲ့ရက်ွက်တွေနဲ့အဖွဲ့အစည်းတွေကပရိသေပင်စီရင်တွေကိုမြို့လေဓမ္မယုံမှာတွားရောက်စည်ရင်ပေးသွင်းကြပြီးလှူဒန်းမဲ့အကြောင်းတွေကိုလှည့်လည်ပို့ဆောင်ကြပါတယ်ရှင်နိုင်ငံသားဖန်ခွဲတွေကိုပြည်တွင်းစီးပွားရေးလုပ်ငန်းတွေမှာငွေချေးခွင့်ပေးခဲ့တာတစ်နှစ်ရှိပေမဲ့အဲ့ဒီဖန်တွေအနေနဲ့မြန်မာနိုင်ငံသားတွေကိုငွေချေးတာအရန်နှဲနေပါတယ်စုံမအောင်သတင်းပေးပို့ထားပါတယ်ရှင်
ဒီလိုစီဝါလုပ်ငန်းတွေပန်းတော်ငွေပူပုံရရှိနိုင်မှုမြန်မာနိုင်ငံတော်ဘဝဘဏ်ကနေနိုင်ငံခြားဘဏ်ဝဲတွေကိုပြည်တွင်းဘဏ်တွေနေသူစီဝါလုပ်ငန်းတွေပေါ်ငွေချေခွင့်နဲ့တခြားဘဏ်လုပ်ငန်းဝန်ဆောင်မှုတွေဆောင်ရွက်ဖို့2018ခုနှစ်နိုဝင်ဘာလ10ရက်ကခွင့်ပြုပေးခဲ့ပါတယ်နိုင်ငံခြားဘဏ်တွေကိုပြည်တွင်းမှာဘဏ်လုပ်ငန်းလုပ်ကံဝင်ပေးခဲ့ပေမဲ့အဲ့ဒီဘဏ်တွေအနေနဲ့နိုင်ငံခြားသားတွေကိုတောင်ပေးပြီးမြန်မာနိုင်ငံသားတွေကိုငွေချေတာရမ်းနေတယ်လို့ဘဏ်လုပ်ငန်းရှင်များအသင်းနာကဦးသိန်းထွန်းကဆိုပါတယ်ဘာပြောလဲမလားဘောသူတို့နိုင်ငံကြီးကသူတို့ကလူရှိတဲ့လူတွေကပေးတဲ့လုံးပါအဲ့တော့မြန်မာပြည်ကကြီးတိတ်ဆုံးပြတာဘာဆိုင်ကရနေပါလဲ။အော်သူတို့နိုင်ငံသားတွေလာတဲ့ဥစ္စာပြည်ထဲမှာရှိတဲ့ဟိုမြန်မာလူဝန်ချင်းတွေကိုအကျိုးပြုဖို့တဲ့သူတို့နိုင်ငံကြီးကသူတို့တွေလို့အကျိုးပြုရဖို့တလားလားများပါလဲ။နိုင်ငံဘဏ်ကွဲတွေစီးပွားရေးလုပ်ငန်းတွေကိုငွေချေခွင့်နဲ့တခြားဘဏ်လုပ်ငန်းဝန်ဆောင်မှုတွေအတွက်တနိုင်ငံလုံးတိုင်းတာနဲ့အ ਨੇ စုံဘဏ်ကွဲ7ဖွင့်ခွင့်ပေးထားတယ်လို့အကျိုးရကိုလိုအပ်ချက်အရမေဂန်ဒေါ်လာတန်းတရာပေးသွင်းရမယ်လို့လဲဘိုးဘန်ရာရှိအောင်တို့ကဆိုပါတယ်ပြည်တွင်းလုပ်ငန်းတွေကိုဗန်ချင်းဝေပုံမှုချေးလာတဲ့အညီတိုင်းပြည်စီးပွားရေးတိုးတက်လာမယ်လို့လဲစီးပွားရေးပညာရှင်တွေကသုံးသပ်ထားပါတယ်နိုင်ငံခြားဘဏ်တွေအနေနဲ့တိုင်းပြည်စီးပွားရေးအာမခေါင်းတဲ့အပေါ်စောင့်ကြည့်နေတဲ့အနေအထားမျိုးရှိနေပြီးငွေချေးတဲ့ဝန်ဆောင်မှုလုပ်တဲ့အခါသူတို့လုပ်ငန်းကိုအာမခံနိုင်တဲ့ credit bureau တို့လည်းမရှိသေးဘူးလို့အငင်းသားဘိုးဘန်ဒုဥက္ကဋ္ဌဦးတန်းလွင်ကဆိုပါတယ်ဒီနိုင်ငံခြားဘဏ်တွေဆိုတာကသူကထဲထဲဝင်ဝင်ပြည်တွင်းအခြေအနေသူသိတာမဟုတ်ဘူးဟုတ်တယ်မလားနောက်ဆုံးသူချီးရပြုရဆိုလဲဒါပြည်တွင်းမှာရှိတဲ့ဘဏ်ကြီးတွေကနေသူပူပေါင်းပြီးတော့သူချီးမှာပဲဟုတ်တယ်မလားဒေလီလဲလုပ်တည်တာဘာလို့ဒီမှာပြည်တွင်းအခြေအနေကအကောင်းသိတယ်နောက် retail banking မှာသူကတော်လေး strong ဖြစ်ကြတယ်ပြည်တွင်းဘဏ်တွေကအဲ့တော့အဲ့ဒီဘောမှာမီယူတော့မှသူကဟိုဟိုရလားဟိုကိုချီးတာပြုတာတော့ဒါအဲ့လိုအထောက်ကူပြုအောင်သူလုပ်မှာပဲဟုတ်တယ်မလား तू อ่ะအတလို့ तू ချိမှာမဟုတ်ဒီလူခွေချိရဲ့လူတယောက် तू ရဲ့နောက်ကျောင်း तू သိတာမဟုတ်ဒီမှာ credit bureau လည်းမရှိသေးဘူး credit bureau तू ဘယ်လိုအားထားမလဲနိုင်ငံခြားဘဏ်ခွဲတွေကိုပြည်တွင်းမှာဘဏ်လုပ်ငန်းလုပ်ကံခွင့်ပေးတာနဲ့ပတ်သက်လို့နိုင်ငံခြားဘဏ်ရွေးချယ်ရေးကော်မတီကတာဝန်ရှိသူတူအုပ်ကို DWP သတင်းဌာနကဆက်သွယ်မေးမြန်းခဲ့ပေမဲ့ပြောခွင့်မရှိဘူးလို့ပြန်လည်ညှင်းဆူထားပါတယ်နိုင်ငံခြားဘဏ်တွေကိုဘဏ်လုပ်ငန်းလုပ်ကံခွင့်နဲ့လက်ဥက္ကံဘဏ်ခွဲပါပေးဖို့ခွင့်ပြုတာကိုနိုင်ငံခြားဘဏ်ရွေးချယ်ရေးကော်မတီကဆောင်ရွက်တာဖြစ်တယ်လို့ဘယ်ဥပဒေညွန်ကြားရေးမှူးချုပ်ဦးဝင်းတော်ကဆိုပါတယ်ဒီလိုလဲဆိုတော့ပညာရေးဆောင်ကဒီ branch ရဲ့လျှောက်ခံဘဏ်တစ်မျိုးဖြစ်တယ်ယူရို branch ကြီးတော့เนาะဒီခုကလျှောက်ခံတောင်းဝေးပါပြီးမယ်ဆိုရင်ဟာကိုကျောင်းကြောင်းပြီးတော့ပြီးရင်သူတက်ခဲ့ရတာဆိုတော့ကွန်ပျူတာနေတော့လျှောက်ထားရရေပေါ့လျှောက်ထားရဆိုမရှိပါဘူးဒီမှာကျွန်တော်ကတက်တက်ဘာလို့ကျွန်တော်လျှောက်ထားမရှိဒီမှာ real office ဆောင်ပန်တော့เนาะကိုယ်လေးကရုံးခွဲလာဖွင့်နေပါလိမ့်ရှိရေးပါရောတော့လည်းကြောင်းကြပြီးသူတို့ကအဲ့တော့လာပြီးတော့ပြီးကြည့်ချက်ပြင်းအဲ့ဒါကပေါ်စီရအင်းတော့မတို့လိုလိုနေရဲဆိုပြီးပါတော့အဲ့ဒါကကော်ပီအခုရှိပါတယ်မြန်မာနိုင်ငံအနေနဲ့နိုင်ငံခြားဘဏ်ဖွင့်ခွင့်ကို2014ခုနှစ်ကစတင်ခွင့်ပြုခဲ့တာဖြစ်ပြီးလက်ရှိချိန်ထိနိုင်ငံခြားဘဏ်ဝယ်73ခုကိုခွင့်ပြုထားပါတယ်နိုင်ငံခြားဘဏ်ဝယ်လိုင်စင်နဲ့နိုင်ငံခြားဘဏ်လက်ဥက္ကဋ္ဌလိုင်စင်တွေကိုဘိုးဘဏ်ကထပ်မံခွင့်ပြုပေးမှာဖြစ်လို့2020ဇန်နဝါရီလ1ရက်နေ့ကစပြီးပြည်တွင်းဘဏ်ရဲ့135ရာခိုင်နှုန်းအထိဝယ်ယူခွင့်ပြုကြောင်းဘိုးဘဏ်ကထုတ်ပြန်ချက်ပေါ်ကိုကကသတင်းတွေမှာဖော်ပြထားပါတယ်ကျွန်တော်ကဇူမူအောင်ပါဒီတစ်ပတ်အနီးကပ် close up အစီအစဉ်မှာ zero budget လို့ခေါ်တဲ့တရုတ်နိုင်ငံကခရီးသွားတွေနိုင်ငံထဲကိုအလုံးအရင်နဲ့လာရောက်လည်ပတ်နေတာတွေနဲ့ zero budget ဆိုတာဘာလဲနိုင်ငံအတွက်ဘာတွေအကျိုးရှိတယ်လဲဆိုတာကိုကောက်နှုတ်တင်ဆက်ပေးထားပါတယ်ရှင်ကျွန်တော်နိုင်ငံခရီးသွားရာသီစပြီကိုမြင်လဲတဲ့လှုပ်ဖြစ်လာလူနေနေတော့လာတယ်ဟုတ်လားအခုကလည်းတရုတ်တရားလည်းတနစ်ထက်တသန်းတိုးထားတာဆိုတော့လေမနေ့တစ်ခေါက်ညနေတစ်ခေါက်တော့ပုံမှန်ထွက်ရတာဩဒါ zero budget ပေါ့နော် zero budget တွေဝင်လာတော့ဒီပကံမှာဘယ်သူတွေလှုပ်ဖြစ်တယ်လို့ထင်လဲကျွန်တော်တို့ကတော့ကျွန်တော်တို့ပဲလှုပ်ဖြစ်တယ်လို့ထင်တယ သေးချာပါပဲခီးသွားတွေမလာမဖြစ်လာကြတဲ့ဥပိန္ဒရာဒီဥပိန္ဒရာမှလည်းဒါအခုဆိုလို့ချင်းတေယုပီယာနေလာတဲ့ zero budget တမားတွေအများကြီးကိုကျွန်တော်တွေ့နေရတယ်ကျွန်တော်ချစ်ချာပါ只要到找准位置现在打不少了တို့ရောဒီမှာဥပိန္ဒမှာလည်းဘာမှမစားဘူးဒရာမှလျှောက်တယ်ဒရာမှဒရာလျှောက်ပြီးဟိုနေ့တော့ပဲအသီးနံလေးတော့ပဲစားပြီးကျန်တာပြန်တာဥပိန္ဒအမိုက်တာပွားတာပဲရှိတာ
ဒီအကြောင်းအပြည့်အစုံကိုတနင်္လာနေ့ညနေ6:35မိနစ်မှာထုတ်လွှင့်မဲ့အနီးကက်ကလိုးစပ်အစီအစဉ်မှာစောင့်မျှော်ကြည့်ရှုနိုင်ပါတယ်ဆက်လက်ပြီးပဲခူးယုံမမှာတစ်ခုတ်ခွင့်ဆဲနှစ်ပိတ်ထားပေမဲ့တစ်ခုတ်ခုတ်သူတွေအင်အားပိုကြီးလာတယ်ဆိုတဲ့သတင်းအပအဝင်တခြားစိတ်ဝင်စားစရာသတင်းတွေကိုလည်းတင်ဆက်ပေးပါဦးမယ်ရှင် ဆိုတာတဘာဝတရားကဖန်ဆင်းပေးလိုက်တဲ့လက်ဆောင်တစ်ခုပါဘဝရဲ့နှွေးထွေးမှုအစစ်ကိုခံစားခွင့်ရခြင်းဟာတကယ်ကိုခန္ဓာခြင်းပါမတူညီတဲ့အရာတာနဲ့တူညီတဲ့နှွေးထွေးမှုစိုက်ကောက်ကော်ဖီဟေးလူငယ်ရဲ့တဏှာမြင်လာတော့ကလူကြီးတွေကပြင်းတာပြင်းနေပေါ့ချင်းတဲ့ညီနောင်အကျော်အားတိုးစေးကိုမှန်မှန်တောက်ရင်လူစစ်တွေမကောင်းတာကြွက်သားအစ်မြင့်အယွတ်တွေအားလဲတာအားလုံးโอเคပါမယ် ဒီနေ့မှာချွေးချွေးချွေးနဲ့ဆိုရီထွက်လာတာပေါ့မီဒီယာသနခါရုံးအသစ်သဘာဝသနခါဆွမ်းကချွေးနဲ့ဆိုမျိုးဆိုရီတွေကြာစီချောက်သွေးနဲ့ခံစားမှုနဲ့တူ၄၈နိုင်ငံကြောက်ကွက်ပြီးတာကြောင့်ယုံကြည် မှုပြနေပေါ်အမျိုးသားတော့မျိုးသမီးတော့မှရနိုင်နေနေဗီယာသနခါရုံးအသစ်ရီယယ်မက်ဒရစ်အသစ်ပြုတ်ဝတ်ချက်နေဗီယာမန်ဒီပရုံးဆွမ်းပြင်းမီသွေးဖော်မြူလာကြောင်းလေးဆယ်ရှစ်နှစ်အကြာထွက်ထချင်းမှာကာကွယ်ပေးပါတယ်ကြာရှိခန့်အလန်းစားရင်းနှောင်းစိန်ခေါ်မှုရင်အတွက်အစင်းနဲ့ယုံကြည်မှုအပြည့်နဲ့အကောင်းဆုံးစတင်မှုနေဗီယာမန်ဒီစနန်တနမျိုးနဲ့ထပ်ထုတ်လိုက်တဲ့နေဗီယာမန်ဒီပအသစ
ဆက်ပြီးခိုးနေတဲ့အပြင်အင်အားလည်းပိုကြီးလာတယ်လို့ပဲခူးတိုင်းလွှတ်တော်ကိုယ်စားလှယ်တဦးကပြောပါတယ်။အောင်စိုးမိုးသတင်းပေးပို့ထားပါတယ်ရှင်။ပဲခူးရုံးမှတက်တော်တဲ့ကနေတရားမဝင်တက်တွေကိုညစဉ်လိုလိုခိုးထုတ်နေကြပါတယ်။တက်ခိုးတဲ့လမ်းကြောင်းက၅ချောင်းလောက်ပဲရှိပြီးအဲ့ဒီလမ်းကြောင်းတွေမှာဂိတ်တွေကညဘက်ဆိုမိတွေထွန်းပြီးပွဲတော်လိုပဲတက်ခိုးကားတွေကိုပတ်ဆံတောင်းနေကြတယ်လို့လွှတ်တော်ကိုယ်စားလှယ်တဦးကပြောပါတယ်။NLD အစိုးရလက်ထက်မှာပဲခူးရုံးမတော်ကြီးကိုတစ်ခိုးခွန့်ဆယ်နှစ်ပိတ်ထားတယ်ဆိုပေမဲ့တစ်တခိုးတွေကတော့ခိုးမြဲခိုးနေတဲ့အပြင်တစ်ခိုးသမားတွေကပို့ပြီးအားကောင်းလာတယ်လို့ဆိုပါတယ်။ပြီးတွေထွန်ပြီးတော့ရပ်ပဲကြမှာပွဲတော်လို့ဖြစ်တယ်။ဘာလို့လဲဆိုတော့အဲ့ဒီခိုးကားတွေကိုဖိတ်တရားပတ်စံတောင်းနေတာ။ဟောအဲ့လိုကြီးရှိတဲ့ခါကျတော့ဒီဟာတွေဟာဟိုခိုးထုတ်ရလမ်းကြောင်းတွေဟာမများများဆက်စားမရှိဘူး။ဂင်းကားကြောင်းတော့ပဲရှိတယ်။ဒါဟိုအော်ဒီပါရီဒီလူဒီသိရဖမ်းဖို့ပါညာတို့ထုတ်တော်မှာမေးတဲ့ခါကျတော့တို့ကစတော့ဝင်လာနေတာတို့ပါညာဆိုတဲ့သူတွေဘောတော်ရဲအင်အားမရှိတာတို့ပဲအမျိုးမျိုးအကြောင်းကြပြီးတော့ကြောင်းပြပြီးတော့ဖြစ်တယ်တကယ်ဖမ်းရင်အဲ့ဒီလမ်းကြောင်းတွေကိုပိတ်ဆို့ခိုင်းရင်ဟိုရင်ဖြစ်စရာမရှိပါဘူးမော်မီနိုင်စရာလည်းမရှိဘူးတကယ်တော့ဘဘိုးယူမှာတို့ဒီအစိုးရ NLD အစိုးရတက်လာပြီးမှဆယ်နှစ်ဒါတိခုခွင့်ပိတ်ပင်ထားတယ်ဆိုပေမဲ့ခိုးတဲ့လူတွေတော့ခိုးမြက်ခိုးရပဲတတော်ဝင်ကြီးကတော့တူတာဝင်ဆယူစဉ်2019-2018လောက်တုန်းကတလကိုတန်400 500လောက်ကနေ900 800လောက်အထိဖန်စီရမိခဲ့ပြီးအခု4လလောက်အတွင်းမှာဖန်စီရမိမှုကတိတိတသာကျဆင်းသွားပြီးတလကိုတန်200ဝန်းကျင်လောက်ပဲဖန်စီရမိပါတော့တယ်အခုနောက်ပိုင်းတရားမဝင်တစ်ဆက်တွေကိုလည်းလိုက်လံရှင်းလင်းမှာဖြစ်တယ်လို့ဝင်ရခက်တဲ့ခြံတွေကိုလည်းဝရမ်းထုတ်ကတရားမဝင်တဲ့တစ်ဆက်တွေကိုလိုက်လံဖန်စီနေတယ်လို့တယန်ဇာတတတော်နဲ့စီဝင်ဝင်ကြီးဒေါက်တာစောညိုဝင်းကပြောပါတယ်ဒီတော့မြို့ပေါ်မှာမြို့ပေါ်နဲ့မြို့အဆက်တွေပေါ့ရွာအဆက်တွေမှာတရားမဝင်တစ်ဆက်တွေလုပ်နေတာတွေဒါတွေကိုကျွန်တော်တို့လိုက်ကြုံဖန်ရတဲ့ရှင်တွေရောက်သွားပြီ။အဲပွင့်လင်းပြောလို့ရှိရင်ဟိုခိတ်ဖြတ်တွေကတော်တော်နည်းနည်းဟိုအဖြစ်ကျွန်တော်တို့ဖန်ဆင်းရမှုနည်းနည်းအားလျော့လာတာပေါ့နော်။ဒေသခံတအူးကတော့ဘကုမြို့ပေါ်မှာရောမြို့ဆင်ကြီးဘုံတွေမှာပါတရားမဝင်တစ်ဆက်တွေကအများကြီးဖြစ်နေတဲ့အတွက်တရားမဝင်တစ်ဆက်တွေကိုတာဝန်ရှိသူတွေအနေနဲ့ပြောတဲ့အတိုင်းတိတိကျကျဖန်ဆင်းကျင်တယ်လို့ဆိုပါတယ်။တရားမဝင်တဲ့တစ္ဆေတွေကိုဖမ်းဆီးမယ်ဆိုရင်တော့တကယ်တမ်းတိကျပြောတဲ့လို့တော့ကောင်းတာပေါ့ဗျာအခုကကျွန်တော်တို့ဘကူးမျိုးပေါ်မှာရောမြို့စီချေဘုံမှာရော
တရားမဝင်တဲ့တစ္ဆေတွေကအများကြီးဖြစ်နေတယ်။ခုလိုတစ်တော်တွေခုတ်နေတာတစ်တော်တွေပြုတ်လိတာကြောင့်လဲမြန်မာနိုင်ငံမှာအပူချိန်လွန်ခဲ့တာတွေရေကြီးရေလျှံတာတွေနဲ့ရာသီဥတုဖောက်ပြန်တာတွေကိုပြည်သူတွေအခုနှစ်ပိုင်းတွေမှာလက်တွေ့ကြုံတွေ့နေရပါတယ်။ကျွန်တော်ကအောင်ဆုံးမှုပါရန်ကုန်မြို့မှာပင်မလမ်းမကြီးပိတ်ပြီးကျင်းပလေးရှိတဲ့ပွဲတော်တွေကတခုဖြစ်တဲ့လမ်းမတော်တစောင်းတိုင်းပွဲတော်ကိုနိုဝင်ဘာ9ရက်နေ့ကစလို့9ရက်တာကျင်းပနေပါတယ်။ရန်ကုန်စေယုံကြီးတန်ဇေနာကစလို့အောက်ဖက်မော်တင်ကလီအထိအနော်ရထားလမ်းတစ်လျှောက်ကိုပိတ်ပြီးအစားအသောက်မျိုးစုံဆိုင်တွေနဲ့ပွဲစည်းတန်းဟာပထမနေ့မှာတင်ပဲလူတွေစီကားပါတယ်။လမ်းမတော်တစောင်းတိုင်းနဲ့အတူနှစ်ဆင့်ကျင်းပလေးရှိတဲ့ကတ်တွန်းဥပကျန်းလမ်းတစောင်းနိုင်ကတ်တွန်းမီထွန်းပွဲတော်ကိုလည်း73လမ်းအောက်လမ်းမှာပြုလုပ်နေပါတယ်ရှင်။ဝန်ကြီးများရုံးအတွင်းမှာပြည်သူမနှစ်သက်တဲ့ကိစ္စမဖွဲ့မရာကိစ္စတွေထပ်မဖြစ်အောင်လွှတ်တော်ကနေတဆင့်တိုက်တွန်းဆွေးနွေးတာတွေလုပ်မယ်လို့ရန်ကုန်တိုင်းဒေသကြီးလွှတ်တော်လူမှုရေးနဲ့စီမံခန့်ခွဲရေးကော်မတီကပြောပါတယ်။တင်းတင်းစော်သတင်းပေးပို့ထားပါတယ်ရှင်။ရန်ကုန်တိုင်းဒေသကြီးလွှတ်တော်ဥက္ကဋ္ဌဦးဆောင်ပြီးတော့အနော်မာကတာဝန်ရှိသူတွေလူမှုရေးနဲ့စီမံခန့်ခွဲရေးကော်မတီကလွှတ်တော်ကိုယ်စားလှယ်တွေနဲ့တခြားတာဝန်ရှိသူတွေကနိုဝင်ဘာ10ရက်နေ့ကတွေ့ဆုံခဲ့ပါတယ်။အဲဒီတွေ့ဆုံမှုကနေဝန်ကြီးများရုံးအတွင်းကအကြမ်းမရေးစင်တာကိုအပြီးပိတ်သိမ်းမှုဆွေးနွေးခဲ့ကြတာဖြစ်ပါတယ်။နိုင်ငံကောင်ဆောင်တွေကြာဆုံးခဲ့တဲ့နေရာဖြစ်လို့ဆိုင်တွေကိုကြုံတလို့ဖွင့်မယ်ဆိုရင်တမိုင်းဝင်နေရာတစ်ခုကအကြီးကျန်သွားလိမ့်မယ်လို့ဆိုပါတယ်။ဝန်ကြီးများရုံးထဲမှာမဖွင့်မရကိစ္စတွေနော်ပြည်သူမနစ်တဲ့ကိစ္စမျိုးတွေကိုမဆောင်ရွက်နိုင်စေဖို့အတွက်ကိုကျွန်တော်အဓိကတိုက်တွန်းပြောဆိုဆွေးနွေးသွားတာပါ။လူမှုကောင်ဆောင်တွေဒီဟိုကြဆုံးသွားတယ်အသက်တွေပေးသွားတယ်လွတ်လပ်ရေးအတွက်ဆောင်ရွက်သွားတဲ့နေရာဖြစ်တဲ့အတွက်တော့ဒီမြေဒီနေရာကိုတော့ဟိုတန်ဖိုးထားဖို့အတွက်လိုအပ်တယ်မဟုတ်ရင်တော့နော်စားတော့ဆိုင်ရင်လည်းဖွင့်မယ်ရက်ဆိုင်ရင်လည်းဖွင့်မယ်ဘီယာဆိုင်ရင်လည်းဖွင့်မယ်ဆိုရင်တော့အနည်းနဲ့အများတော့အကျဉ်းတန်မယ်လို့ကျွန်တော်ပြောချင်ပါရယ်ဗျနော်ကျွန်တော်တို့လွတ်တော်လူမှုရေးနဲ့အစီအမံခံခွဲရေးကော်မတီကလွတ်တော်ရဲ့လုပ်ငန်းစဉ်တရက်ဖြစ်တဲ့မြန်မာပြည်ရင်ကျေးမှုအမွေအနှစ်ကိုထိန်းသိမ်းရန်ကာကွယ်ရန်ဆောင်ရွက်ရန်ဆိုတဲ့ဟာကိုလည်းပဲပြည်သူရဲ့စံနာနဲ့အတူကျွန်တော်တို့ဆော့ချောက်သွားမယ်လုံဆောင်သွားမယ်ဆိုတော့ကျွန်တော်ပြောချင်တယ်ဗျဝန်ကြီးများရုံးအတွင်းကကျမ်းမာရေးစင်တာဟာအနှိတ်ခမ်းလည်းမဟုတ်စပါလည်းမဟုတ်ဘူးလို့ဝန်ကြီးများရုံးကိုပြန်လည်ပြုပြင်ခွင့်တင်တာအောင်ထားတဲ့အနော်မာကော်မတီဘက်ကပြန်လည်ဖြေရှင်းခဲ့မှုပါတယ်ဒါပေမဲ့လည်းဝန်ကြီးများရုံးအတွင်းမှာဘလို့အလှပအရေးရာကျမ်းမာရေးစင်တာကမှလက်မခံဘူးလို့ပြောဆိုဝေဖန်မှုတွေရှိတဲ့အတွက်ပိတ်သိမ်းခဲ့ရတာဖြစ်ပါတယ်အဲ့ဒီမှာလုံနေတဲ့ဝန်ထမ်းတွေလည်းအလုံးလက်မဲ့ဖြစ်သွားသလိုယင်းနည်းမျိုးနမူမကြီးမားပေမဲ့လည်းစင်ကာပူနိုင်ငံကယင်းနည်းမျိုးနိုင်သူဖြစ်တဲ့အတွက်မြန်မာနိုင်ငံရဲ့နိုင်ငံသားယင်းနီမြုံနမှုကဏ္ဍမှာထိခိုက်မှလေးစိုးရိမ်နေလို့အနော်မာကော်မတီကတာဝန်ရှိသူကဆိုပါတယ်။အဲဒီမှာလုပ်တဲ့ကလေးလေးတွေပေါ့နော်အယောက်30 30လောက်ရှိတယ်။အဲဒီကလေးတွေကသူတို့ကစင်ကာပူမှာတုံးကဒီယင်းနီမြုံဝေါ်နက်ဆက်ပတ်စံတင်နန်းတက်ပြီးလက်မှတ်ယူရတာသူက။အဲဒီကလေးတွေကတော့လုပ်ပါမဲ့သွားတာပေါ့နော်။ဒီလိုလဲဆိုသူကဒါစင်ကာပူကလာယင်းနီရပေါ့ကွာ။အကြီးယင်းနီရတာပေါ့ဘူးပေါ့နော်။ဒီဘွားယင်းနီပဲမဲ့အဲ့ဒီဈေးမကထိခဲ့သွားတဲ့အခါကျတော့တယောက်နာတယောက်ပြန်တော့ပြီးတော့ဒီမှာဒီ investment ယင်းနီမှုကြီးကိုထိခဲ့သွားမှလည်းဆိုရင်ပြန်ရှိရပါတော့နော်အနော်မကော်မတီအနေနဲ့တော့နောက်ပိုင်းမှာဆိုင်ငန်းတွေခွင့်ပြုမယ်ဆိုရင်အစိုးရကချပေးတဲ့သတ်မှတ်ချက်တွေအတိုင်းလိုက်နာဆောင်ရွက်တာတွေတင်ပြဆွေးနွေးတာတွေလုပ်သွားမယ်လို့ဆိုပါတယ်ဝန်ကြီးများရုံးအတွင်းမှာဆိုင်ငန်းတွေခွင့်ပြုဖို့အတွက်လက်ရှိမှာအစိုးရကစစ်စစ်တာတွေလုပ်နေတယ်လို့နောက်ပိုင်းမှာလည်းထုတ်ပြန်ချက်တွေထပ်မံထုတ်ပြန်သွားဖို့ရှိတယ်လို့လည်းသိရပါတယ်ကျွန်မတင်းတင်းစောပါမန္တလေးတိုင်းဒေသကြီးဝန်ထမ်းမျိုးနယ်ညောင်ဦးပြည်ကျွာမှာ ENI ကုမ္ပဏီကကုန်းတွင်းရေနံလုပ်ွက်များစမ်းသပ်ဖော်ထုတ်ဖို့ဒေသခံတွေနဲ့နိုဝင်ဘာ9ရက်နေ့ကတွေ့ဆုံရှင်းလင်းပွဲလုပ်ခဲ့ပါတယ်။နိုဝင်ဘာလ1ရက်နေ့ကမြို့နယ်အုပ်ချုပ်ရေးရုံးမှာ ENI ကုမ္ပဏီကဌာနဆိုင်ရာတွေလွှတ်တော်ကိုယ်စားလှယ်တွေရက်မိရက်ဖတွေနဲ့တွေ့ဆုံပြီးတော့လုပ်ငန်းသဘာဝကိုရှင်းပြပါတယ်။နိုဝင်ဘာလ6ရက်နေ့မှာ ENI ကုမ္ပဏီတာဝန်ရှိသူတွေဟာတောင်သူ100ကျော်လောက်နဲ့တွေ့ဆုံရှင်းပြတယ်ပထမဆုံးအနေနဲ့တော့ geochemical မြေသားဓာတုအခြေအနေစမ်းသပ်မယ်အချင်းတလက်မအနက်နှစ်ပေရှိတဲ့ twin ဖောက်ပြီးစမ်းသပ်ကရိယာလေးထည့်မယ်အဲ့ဒီ layer အကွက်ပိုင်ရှင်ကိုထိမ့်သိမ်းစောင့်ရှောက်ခအဖြစ် twin တစ် twin ကိုကြက်တထောင်ပေးမယ်ဆိုပြီးကုမ္ပဏီကပြောပါတယ်မန္တလေးတိုင်းဒေသကြီးအတွင်းတက်ကုန်ရမဲသိန်းပြောပွဲသားစီ1 twin မြစ်သားကြောက်ဆဲစင်ကိုင်းစတဲ့ရှစ်မြို့နယ်မှာရှိတဲ့ကျေးရွာပေါင်း390ကျော်မှာမြေသားစတူရန်မိုင်3100ကျော်စတူရန်ကီလိုမီတာ9100မှာကုန်းတွင်းရေနံလောက်ွက်မြေသားစမ်းသပ်ရှာဖွေမှာဖြစ်ပါတယ် ENI ကုမ္ပဏီဟာအီတလီအစိုးရကရှယ်ယာအများဆုံးပိုင်ဆိုင်ပြီးအီတလီနိုင်ငံရောမမြို့မှာရုံးချုပ်တည်ရှိပါတယ်နိုင်ငံပေါင်း
89နိုင်ငံမှာယင်းနည်းမြှုပ်နှံမှုလှုပ်ထားပြီး2013ခုနှစ်စာရင်းအရာအမေရိကန်ဒေါ်လာ90ဘီလီယံအရင်းအနှီးရှိပြီးတော့ကမ္ဘာပေါ်မှာ12ခုမြောက်အကြီးဆုံးကုမ္ပဏီဖြစ်ပါတယ်။ယင်းနိုင်တဲ့တဘာဝတန်ငွေလုပ်ငန်းမှာကမ္ဘာအဆင့်အနေနဲ့10နေရာမှာရှိနေတယ်လို့သိရပါတယ်ရှင်။နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ကိုလက်လုံးလက်စားကြောက်မြတ်လောက်ွက်ချထားပေးဖို့တတ်မှတ်ထားတဲ့နေရာနဲ့ပတ်သက်ပြီးအဓိကထားတင်ပြခဲ့တယ်လို့ကြောက်မြတ်ဥပဒေအကြံပြုကော်မတီဘက်ကပြောပါတယ်နိုင်လင်းဦးသတင်းပေးပို့ထားပါတယ်ရှင်နိုင်ငံတော်ဤတိုင်ပင်ခံပုဂ္ဂိုလ်ဒေါင်ဆန်းစုကြည်နဲ့မိုးကုံမြို့မြို့မီမြို့ဖားတွေကင်ဘရစ်ဟိုတယ်မှာနိုဝင်ဘာလ9ရက်နေ့ကတွေ့ဆုံခဲ့ပါတယ်။အဲ့ဒီတွေ့ဆုံပွဲမှာလက်လုတ်လက်စားကြောက်မြတ်လောက်ွက်တွေချထားပေးဖို့တတ်မှတ်ထားတဲ့နေရာနဲ့ပတ်သက်လို့တင်ပြတာတွေကြောက်မြတ်နေဦးပြည်ထွက်ရှိမလာသေးတဲ့အပေါ်မင်းမျက်နှာတွေပြုလုပ်ခဲ့ပါတယ်။ကြောက်မြတ်တဲ့နေရာတွေကိုလက်လုတ်လက်စားဖြစ်နဲ့ချထားပေးတဲ့အပေါ်မှာဒေသခံတွေအနေနဲ့မကျေနပ်ဘူးဆိုတာကိုနိုင်ငံတော်တိုင်ပင်ခံကိုတင်ပြလိုက်တယ်လို့ကြောက်မြတ်ဥပဒေအကြံပြုကော်မတီဝင်ကပြောပါတယ်။ဒီရဲ့ဌာနကြောက်မြတ်ဌာနကနေကြိုပြီးတော့မှ2018တည်းကဒီရဲ့လောက်ွက်တွေကိုအစွန်အဖျားတွေကြောက်မထွက်တဲ့ကြောက်ထွက်ကျဲတဲ့နေရာတွေမြေလွတ်မြေလတ်မရှိတဲ့နေရာတွေကိုကျွန်တော်တို့ဒါလက်လုတ်လက်စားဆိုပြီးတော့ချထားပေးတဲ့ပုံမှာဒေသခံတွေကလည်းလက်မခံဘူးကျွန်တော်တို့ဒီအကြံပြုကော်မတီအနေနဲ့ကလည်းလက်မခံဘူးဒါကိုကျွန်တော်တို့နိုင်ငံတော်အတိုင်းအမင်းကပုံကိုလာတဲ့ချိန်မှာဒါကျွန်တော်မိမိရရတင်ပြလိုက်နိုင်တယ်ဒါမြင်ကျမကြီးနဲ့ပတ်သက်တဲ့တင်ပြချက်တွေနဲ့မိုးကုံမျိုးနေတိုင်းရင်းသားတွေမှတ်ပုံတင်လောက်ရတာခက်ခဲတဲ့အခြေအနေတွေကိုလည်းတင်ပြခဲ့ပါတယ်မြန်မာကျောင်းမြေနာဥပဒေကို2019ခုနှစ်ဇန်နဝါရီလကုန်ပိုင်းကအတည်ပြုထုတ်ပြန်ခဲ့ပေမဲ့နေ့ဥပဒေကိုရက်90အတွင်းထုတ်ပြန်ရမယ်ဆိုတဲ့အခြေအနေမှာအခုချိန်ထိနေ့ဥပဒေထွက်ရှိမလာသေးပါဘူးဒီနေ့အတွင်းနေ့ဥပဒေထွက်ရှိလာနိုင်မယ်လို့တွေးဆောင်ပွဲကသိရပါတယ်ဒီအင်္ဂရုမိုးကုတ်မိုးကုတ်သားအမိမပြည်သူတွေရဲ့အသံကိုသူဒါလိုက်ကြားသွားတာအမအကတိဒါတော့ဒီကိုမလာခင်နဲ့ကသူကြားပြီးသားသိပြီးသားသူတို့ဒီမှာထက်ကြားရတယ်ထက်တည်သွားတယ်ဆိုသူကလည်းဂရီတွေပေးသွားတယ်ဆိုတော့ဒါပါပြောဝန်တာစရာပေါ့နော်အခုလိုပြောလို့ပဲနီဥရီယာ within 90 days ပေါ့နော်မပြီးဘူးသူတောင်းပန်သွားတယ်မပြီးပါဘူးအဲ့တော့ပြီးအောင်သူကြိုးစားမယ်ဆိုတော့သူအင်္ဂရုကိုဂရီပေးသွားတယ်ပေါ့ဂရီပေးသွားပြီဆိုတော့ဘာလဲသူပြောအင်္ဂရုအမြတ်ပါပဲနော်ဒီရက်အတွင်းမှာသူကပြောတယ် within this month this year ပေါ့ဆိုတော့ပြီးသွားမယ်ဆိုလို့ဟိုဝန်ကြီးကပြောတာလေ within this year ပေါ့ဒီဒီနှစ်အတွင်းဆိုတော့အဆင်ပြေမယ်ထင်ပါတယ်နော်အင်္ဂရုကိုအင်္ဂဝန်တာလာတော့နီးဦးတွေလည်းထွက်လာမယ်အခုလိုပေါ့နီးပြီးထွက်လာလို့ရှိရင်ကြောင်းမြန်ချတာကြီးဖွဲ့ရလဲသူတော့လျှောက်လောက်တော့မယ်လေလောက်လို့ရှိရင်အင်္ဂရုကမြန်မြန်ဆန်းဆန်းဒီကမိဘပြည်သူတွေကိုကြောင်းမြန်ပြည်တူကြတော့ဆိုပြီးတော့ဖွင့်ပြနိုင်တယ်ပေါ့နိုင်ငံတော်ဤတိုင်ပင်ခံပုဂ္ဂိုလ်ဒေါင်ဆန်းစုကြည်ဟာမိုးကုတ်မြို့ညောင်သုံးပင်ပရိယတ်တီတာမရီကျော်ကျောင်းသားရှင်တထောင်ဗိမ္မာန်တော်လာရောက်ဖွင့်လှစ်ပေးခဲ့ပြီးမြို့မီမြို့ဖတွေနဲ့တွေ့ဆုံခဲ့ပါတယ်ကျွန်တော်နိုင်လင်းဦးပါဆက်လက်ပြီးတော့ကမ္ဘာရွှေဈေးတွေကျဆင်းပြီးပြည်တွင်းရွှေဈေးဟာလည်းအခောက်ရွှေတစ်ကြက်သားကို12သိန်းအောက်ကျဆင်းနေတယ်ဆိုတဲ့သတင်းအပါအဝင်တခြားစိတ်ဝင်စားစရာသတင်းတွေကိုတင်ဆက်ပေးပါဦးမယ်ရှင်ဦးဆုံးတီထွင်ထုတ်လုပ်တာတန်ငါများအတွက်တည်တံ့မှာစိတ်ထားဖြူစွာမြတ်တန်ငါရည်စူးလူပါရှင်မှုတော်ကောင်းသွေးစစ်ပွဲပြီးဆုံးနိုင်တယ်လို့သတင်းတွေထွက်ပေါ်ပြီးနောက်ပိုင်းကမ္ဘာရွှေဈေးကျဆင်းပြီးပြည်တွင်းရွှေဈေးဟာလည်းအခောက်ရွှေတစ်ကြက်သားကို12သိန်းအောက်ကျဆင်းနေပါတယ်ပြည်ဖြိုးကျော်ကသတင်းပေးပို့ထားပါတယ်ရှင်နိုဝင်ဘာလ10ရက်နေ့မှာပြည်တွင်းအခောက်ရွှေဈေးဟာတစ်ကြက်သားကို13သိန်း9000ဝန်းကျင်ပေါက်ဈေးရှိနေပါတယ်။12သိန်းအောက်မရောက်နိုင်ဘူးလို့ရွှေကုန်သည်တွေကခန့်မှန်းထားခဲ့ကြပေမဲ့လက်ရှိမှာတော့ရွှေဈေးဟာ12သိန်းအောက်ကျဆင်းသွားတာကြောင့်အရောင်းဝယ်ပြန်ကောင်းနေတယ်လို့ဆိုပါတယ်။15မဲရီရွှေထည်ဈေးဟာလည်းတစ်ကြက်သားကို13သိန်း1000ဝန်းကျင်ကိုပြန်ရောက်လာတာကြောင့်ရွှေဝယ်ကျင်သူတွေအတွက်ရွှေဝယ်သင့်တဲ့အချိန်ရောက်ပြီလို့ရွှေဆိုင်ပန်ရှင်တို့ကပြောပါတယ်။အရောင်းဝယ်တွေကတော့ပုံမှန်ပေါ့နည်းနည်းလေးတော့ပိုသွက်လာတယ်ဈေးကျသွားတယ်ဆိုတာကလည်းဒီကမ္ဘာရွှေဈေးတွေကျလို့ကျသွားတာလေဒီပြည်တွင်းအခြေအနေကတော့တိတ်ထူးခြားမရှိဘူးအမေရိကန်နဲ့တရုတ်နဲ့လည်းပြည်လျော်သွားတာလည်းပါပါလိမ့်မယ်သူတို့တွေအခြေအနေကောင်းတော့လည်းဈေးတွေပြန်ကျသွားတာပေါ့နော်1500ကျော်ကျော်နေအခုဆို1460လောက်ပဲရှိတော့တယ်ဒီဈေးတွေကတော့မဆိုးတော့ပါဘူးဝယ်သင့်တဲ့ဈေးတော့ရောက်ပြီလို့ထင်ပါတယ်ဘာလို့လဲဆိုတော့အရင်တော့12သိန်းအောင်မရောက်တော့ဘူးလို့ထင်တာကရောက်သွားပြီလေရောက်သွားပြီဆိုတော့ဝယ်သင့်တဲ့ဈေးလို့တော့ထင်တာပဲ
Tiada Amerika yang kongsi sebuah mah, jangan terbawa tu ni jadi yasi bilu cina bi nampai. Kebah Swedia zatai jasin kebade. Jin kebah Swedia dah angsa gu Amerika dollar. Tahun ayat dong seti minta kebimbang lesi malu. Tahun liya cawse ti bianca lawa de. Kebah Swedia dollar dia wujud jasin ke lah jang. Biar Swedia halai jala de lu yang orang Swedia yang agak suka de. ก็ตัวเดียวเนี่ยผู้ต้องหาเนาะย้อนไปเนาะก็เวลาวันนี้เนี่ยเลยย้อนไปเสร็จไม่ได้แล้วก็ที่บ้านที่ยังไปนี่ยังเดียวเลยก็ยังจะเป็นเวลาจะมีเดี๋ยวส่งเงินไปส่งเงินมาไว้ที่ไหนวะเนาะส่งเงินไปมาแล้วเขาสกุลเนี่ยเอาดูบาลาด้วยมาช่วยซื้อจะได้มีเจ้าแค่บีโร่เขาเสียดจะได้กูสะดุ้งเดินจอดที่ ยาสีเกลือช่วยซื้อก็ไปได้ที่พิเคียบาร์เลยกูเชื่อมาแล้วช่วยซื้อสนับสนุนเอาจากเส้นตัวละเจ้ายาวไปที่เปลี่ยนกล้องหลายเดือนแล้วสูบาร์เลยจะโน้บีผิวจะบอกเนี่ยตอนจีนจะเอาไหนยาดีอุรุสโยยาบีโร่มูเรนยูเรจ้ากันไปมีบ้องเปลี่ยนเปลี่ยนไปกูโนเวมบาร์กูยันนี่มาสับปีจิมบาร์กันไปเลยโนเวมบาร์ล่าสี่ยันนี่ยามาลุดเดียร์ยามะมีบ้องเปลี่ยนสั่งเช่าลงกูยาดีอุรุสโยยามูจังเส้นนับเป็นต้องลงยามีจีต้องลงตา ลดเดินหนังเก็บไปโนเวมเบอร์ก็ยังไม่มาบางปีลดเดินกันยาวไปเพื่อรอยันนี่จะเดินได้ด้วยสบีลดเดินตัวไม่ลดที่ยาวไปตอนนี้จะเอาไหนอยู่ยาเพื่อรอฮะตอนนี้แท้ตอนนี้ปูพีสีก็ลาเร่ลดที่ต่างกันทุกอาทิตย์ไปตอนนี้จะเอาไหนอยู่ยาไม่บ่งเปลี่ยนเพื่อรอกูโนเวมเบอร์ละเลี้ยงกันเนี่ยสัญญาเนี่ยที่จีนป่าตัวมาว่ากูเนี่ยตอนนี้จะเอาไหนอยู่ยาไม่บ่งเปลี่ยนเปลี่ยนเว้ยมายามีจีมีอุตสาห์ไม่บ่งเปลี่ยนคนละสักกูลง เช่นนั้นเช้าเนื้อโลอายุตัวอย่างอาเจเช่เลี้ยงเนื้อโลอายุกู้จะเลี้ยงอุสุอายุต้องจะอาลงสุสุบ่าวมีบ่งเนี่ยลงเยื่อจ้วยต้องอย่างกู้จะเลี้ยงวันยาวเช่นเป็นนิจาวาเรื่องแต่เรื่องนั้นมาเรื่อยๆสวยขยันเรื่อยๆใส่หัวจิ้มวันนี้มันยิ้มรู้แต่เรื่องมีเรื่องกังซีโอกาสทายเปียสูจะหามันยากจะรู้ต้องจะได้เรื่องนี้ไปเลยสมมติอังเดรนไปปูทาวาเรื่อง ยังมาเรื่อยๆเดี๋ยวจะไปขยันอะไรกันสักอะไรงูจิ้มวันนี้มันยิ้มรู้แต่เรื่องมีเรื่องกังซีโอกาสทายเปียสูจะหามันยากจะรู้ต้องจะได้เรื่องนี้ไปเลยสมมติอังเดรนไปปูทาวาเรื่องยังมาเรื่อยๆเดี๋ยวจะมาเรื่อยๆนี่เนี่ยมีอาชีพอะไรน่าจะยังอยู่ขยันอะไรเดี๋ยวมีเรื่องกังซีโอกาสวงจันทร์เปียสูจะไล่เรื่องบ่เดี๋ยวมาเรื่อยๆเดี๋ยวจะช่วยขยันอะไรจิ้มวันนี้มันยิ้มรู้เปียสูจะหาสุดท้ายจะรู้เช่นนี้ไปแล้วจะเดี๋ยวเราก็
ုတ်ဘူးလို့လည်းသူကထောက်ပြပါတယ်ဥက္ကဋ္ဌဒီလိုမှတ်ချက်ပေးတယ်ဆိုတာသူမျက်ရှိတကယ်လောကနဲ့သူမျက်ဖြစ်ပြတ်နေတာကြာပြီလို့ဖြစ်တယ်အဲ့ဒါကြောင့်ဖြစ်လေဘယ်လောကမှာအခက်အခဲရှိတယ်ဆိုတာသူနားမလဲဘူးနော်တစ်ခါလေတည်းမှာတစ်ဖက်ကအတန်ဆဲကိုခက်တယ်ခက်တယ်ဆိုတာဟိုဆက်တွယ်လို့မရတာတို့ပြန်လာဘုံမကင်တာတို့ဟိုမပြောတာတို့ပြန်လာရတဲ့အချိန်တော့အတွက်မှာသူကရနိုင်တယ်လို့ဆိုတော့တရားသမားတွေကသူသားပြီးတော့တန်နံလောက်ကျောင်းနဲ့ညောင်လောက်ကြတာပဲလေတရားဆွဲခံရတဲ့ကိစ္စတိုင်းကိုကျောင်းနဲ့မကြီးလို့ဆွဲခံရတယ်သူပြောတာတော့နည်းနည်းမမျှတာဘူးလို့ထင်တယ်ဥရောပနိုင်ငံတွေမှာမီဒီယာကျောင်းလိုက်နာတာကြောင့်တဲ့နေသမားတွေရာတရားဆွဲဆိုအရေးယူခံရတာမျိုးမတွေ့ရပဲမြန်မာနိုင်ငံကတော့ကျင့်ဝတ်လိုက်နာမှုအားနေတာကြောင့်အရေးယူမှုတွေရှိနေတယ်လို့မြန်မာနိုင်ငံသတင်းမီဒီယာအကောင့်စီဥက္ကဋ္ဌကလားစင်သတင်းစာရှင်းလင်းပွဲမှာပြောဆိုထားပါတယ်သတင်းဌာနတွေမှာတာဝန်ယူလုပ်ကံနေတဲ့အက်ဒီတာတွေကအစားမီဒီယာအကောင့်စီကကျင့်ဝတ်စာအုပ်တွေမဖတ်ကြသလိုကျင့်ဝတ်တွေကိုမသိကြဘူးလို့ကောင်စီဥက္ကဋ္ဌကဆက်လက်ဝေဖန်ထားပါတယ်ရင်းနောက်သူကိုကျင့်ဝတ်တွေမသိကြဘူးဆိုတော့တို့ရှိရှိတို့ပါစီတို့တာဝန်ယူလုပ်နေတဲ့အင်ဂျင်နီယာတွေပုံပုံရစားတို့ပြီးထားတဲ့မီဒီယာကောင်စီကမီဒီယာကျင့်ဝတ်စာအုပ်တွေမဖတ်ဘူးမနေတာဆိုတော့ပြဿနာကကျင့်ဝတ်ဖောက်ပြက်တာဖြစ်နေတာသတင်းသမားတွေမီဒီယာကျင့်ဝတ်မလိုက်နာလို့တရားစွဲဆိုခံရတာဆိုတဲ့သတင်းမီဒီယာကောင်စီဥက္ကဋ္ဌရဲ့ပြောဆိုချက်ကောင်စီရဲ့သဘောထားမဟုတ်တယ်လို့သတင်းသမားတွေကျင့်ဝတ်တိုင်းသတင်းရေးသားဖော်ပြပေမဲ့ဖန်ဆစ်ခံနေရတယ်လို့လည်းသတင်းမီဒီယာကောင်စီတွေးမှုနှစ်ကဆိုပါတယ်တိန်ကျုံပြီးတော့သတင်းသမားတွေတရားစွဲခံရတိုင်းစစ်တပ်ကတရားစွဲတိုင်းတိုင်းဆိုရတရားစွဲတိုင်းကျုပ်ဝမလိုက်နာလို့ဆိုပြီးတော့ပြောတဲ့ကိစ္စရှင်းပြရင်တိတ်ပြီးတော့ဟို ground ထဲမှာဟိုမရှိတဲ့ဟို ground ထဲမှာမရှိဘဲနဲ့ပေါ့နော်သတင်းမလိုက်ဘူးပဲနဲ့ပြောနေတဲ့လူပုံစံမျိုးဖြစ်တယ်အဲ့တော့သတင်းသမားကူစားမပြုဘူးပေါ့နော်ဆိုတော့ကျွန်တော်တို့အဲ့ဒီစကားလက်မခံဘူးဆိုတော့အဲ့လိုမျိုးပြောရတဲ့ဟာမျိုးလည်းပြင်းထန်တိုင်းရှုတ်ချတယ်ကျွန်တော်တို့ကမြန်မာနိုင်ငံကသတင်းသမားတချို့ကိုတမ်ဘရွန်နဲ့ရန်ကုန်တိုင်းအစိုးရတို့ကတရားစွဲဆိုထောင်ကြတာတွေဖြစ်ပေါ်ခဲ့တာကြောင့်နိုင်ငံတကာအတိုင်းဝိုင်းနဲ့သတင်းသမားတွေကြားမှာဝေဖန်ကန့်ကွက်တာတွေလုပ်ခဲ့ပါတယ်။ရ
Yang orang cuci ane, time beroyak dia cuci sumur juga le. Terus malu ya, jeda popiamu ane dah, mesti jauhna. Tepat kot tiga dana, tiap-tiap senja macam dari sana. Ajaran kuku jangan pilih lu. Demar yang ada ini dia kau si okraga biar cuita barai, tenaga sumur ama. วันจีนยาโยงมาสิวายลงงานลูกการเงินตลาดกูจะเต็งในย่างอาเซเน่ในปังคนเสียเหล่าสาวเจ้าชาวทารากูกังวัดเดลุลุดอกกุสเลวิกาพิวบาร์เอ็นน้องมากรรมนี้ฮะวันจีนยาโยงพิวเพียงเงินเนี่ยสิวายลงงานลูกการเงินเวกูยังสวยและแท้เกรงกายาชีทาราบ้านอิงเกรนเอาเนี่ยชาวเซเบเปรตเฉยมาแต่ไม่เหวี่ยงสาวอ่องตะคู่กูตลาดกูเต็งในย่างอาเซเน่ในปังคนเสียรังพิทารากาลงมาไม่พิจิตรเนี่ยกิสามุลูกังวัดเดลุ ยังคงตั้งใจดีลดจอดลุ่มเย็นในสิ่งมันขังไว้ก็ไม่ดีตัวเย็นมูอุ้งยี่นี่ก็เปลี่ยวไปเลยอากูรู้ตลาดกูเต็งในย่างอาเซเบเปี๊ยสังเวียนผิวทาร์เอกิสากูเลยเสพีคนผิวเต็มผิวเต็มลดจอดเรื่องส่วนเรื่องมูเรียผิวลดตัวบุชีเดลุเลตียาไปเลยน้องมากรรมนี้เป็นการรอวันจีนยาโยงอพยพเลยผิวเป็นเทิงเทียร์ร่าฮะเอ็มเจ้าเวจีกงจาราเรียนมีอะไรลูกพี่อะไรในเนี่ยเป็นเส้นที่สาวเมย์ส่วนยันรอ กองเจ้าสิ่งอื่นเปลือกมามากามีในบุรุษเปลี่ยนบีเพื่อเชื่อทาวาเรชั่นบังกลาเทศในงานการเจรจาพิจารณาวิญญาณนี้เลยอากงโดไซโคลโมนได้บับเบิลฮะไซโคลโมนได้เพื่ออายุดวาบิลูมูซลากะทุบยามาเลยดีกันนี้มันเนี่ยชาวนาอีกเวชเชิงตั้งทว่าจะอย่าอินเดียในงานอันนั้นเป็นลาบีเนี่ยบังกลาเทศในงานการเจรจาพิจารณาวิญญาณนี้เลยอากงโดไซโคลโมนได้บับเบิลฮะ ไซโคลโมนได้เพื่ออายุดวาเกบีเชื่อเชื่อมยาวเพื่อกุศลเลยเวชานิบาร์เลยที่กันเนี่ยเนี่ยที่ขมันจะอย่าแต่ในนายจ่ายฉันพี่เนี่ยเชื่อไปกันยังพี่เนี่ยมุ่งพี่เนี่ยรู้มาเนียกว่าจ้าเนี่ยพี่รอปกติจ่ายฉันก็ได้เนี่ยก็ยังพี่เนี่ยรู้มาเนียเจเจมาคุยจ่ายเอียวดีจ่ายก็เชื่อพี่เนี่ยฉันพี่เนี่ยมยาวไปจังไปเนี่ยรักให้พี่เนี่ยรู้มาเนียใส่ใส่เนี่ยจ่ายเนี่ยพี่เนี่ยรู้มาเนียอันนั้นเปียมุ่งที่ชงยาบี สกายไดมาคุยได้เช่นพี่ในราคาพี่ในรูปมาเนียกว่าปีโมจีไหนมาเลยราคาการยูเรนต์เช่าเนี่ยกันลงเป็นเรียนรูปมามาจากคณะมุดเรียนรู้จะยาวปีหลังจี้อย่างนี้หลังหลังจีไหนมาเลยมุดเรียนรู้จะเรียนรู้เรียนรู้เลยฮะแต่นายกูเลี้ยงงานไม่งานนี้ไม่งานเสียทีใจแค่ไหนมาเลยหลังอันนี้เสบีมาสตองเบกันมีว่าจงบอกมุดมาคุยมุดในนายการยูเรนต์เช่าเนี่ยกันลงเป็นเรียนรูปมา คนเป็นการในกู้ไปเล่าที่ชินายมาเลยน้องเนี่ยด้วยมาเลยสกายได้ทับไปก็เช่นพี่เนี่ยเช่นพี่เนี่ยเช่นพี่เนี่ยเนี่ยราคาพี่ในรูปมาเนี่ยเจเจมูสเลทิชงอยู่ในมาเลยเนี่ยพี่รอยังกูมันเลยมีรูเนี่ยอันนี้ด้วยมาเลยเนี่ยกว่าจะมูทิชงอยู่ไม่รู้มูสลากะขันมันทับไปเลยเช่น ตัวโยกาจังน้องเสด็จมาคุ้นเส้นไหนเนี่ยโยกาเรียบเชลลาปีเตะโซนี่ยาลากาเนี่ยเส้นต้องใช้ยาไก่น้องประมาณหน้าชินในบาร์เอเมสูตรเรียนไปปูทาวาเรชินลูกตัวมาจะอุกาตัวโยกาชินในไหนมาเนี่ยเด็กผู้หญิงพยายามวิพีปอยอะไรตัวโยกามีมีมาพินิเรศัวตามันนี่เนี่ยมันตีไหนมูลสุวาเรไอ้ลูกตัวนี่มันตีแบบมันทำไมนี่ไทยนารีจ้า เอาหนังตัวจอบจะได้เนี่ยลีพี่จ้าหนังตัวจอบใส่ยาการีพี่จ้าเนี่ยแต่ตีส่งไหนลูกตัวดูเรื่องขนาดกูก็ยูพิวีตัวผู้หญิงมันแมนตายได้มาเลยตัวโยกาตัวนั่งตัวจอบเป็นใจสิ่งต่างๆแล้วก็เราเกี่ยวกับใจสิ่งต่างๆแล้วดีก็ชิ้นงานที่ตัวมาได้ยังไม่สบายไปเลยต้องเสียดีเราจะกลับเด็กเราเสียรู้จักยูพิวีที่การงานที่เราดีใจทำไป ที่ส่งตัวมาที่ส่งตัวเนี่ยต้องได้ยังไงที่ทำออกมาใช่
သွေးတိုးရာရဲ့တာမန်လက္ခဏာတွေကခေါင်းမူရာမျိုးလုံးအမြင်အာရုံဝေဝါရာစကြောတက်တာတွေအပြင်ဗာလက္ခဏာမှမပြပဲလဲရှိတတ်ပါတယ်။ဒါကြောင့်လူနာတွေအနေနဲ့နောက်ဆက်တွဲမကူးဆက်နိုင်တဲ့ယောဂါတွေဖြစ်တဲ့နှလုံးသွေးကြောဆိုင်ရာယောဂါတွေလေးဖြတ်တာ၊ကြောက်ကပ်ပြတ်တာနဲ့စီးကျုပ်သွေးကျုပ်ယောဂါတွေဖြစ်မှသာတိကျလာများလို့သွေးပုံရှင်တရား၄၀ကနေ၉၀ထက်ကျော်လာရင်ခရုပြုပြီးကာကွယ်ကု
ဒီလိုကရှိပါတယ်အဲ့ဒါတိကျဒီကနေ့ဒီကောင်ချင်းချိန်တာတူကိုရှိပါတယ်ခေါင်းမူတွေခေါင်းကိတ်တွေဟိုအဲ့ကြောင့်မှဒီကောင်ချင်းတာမှတ်မှာပဲဖြစ်တာနော်ဒီလိုကဒီလိုတွေဒီကောင်ချင်းချိန်မှုတွေပါဓမ္မထက်ကဒီလိုကလို့တိပြီဆိုလို့ရှိရင်စလုံးနဲ့ပူတောင်းလို့ပဲပါတယ်ဘာဖြစ်လို့ပူတောင်းလို့လဲဆိုတော့ဒီလိုကစင်ပွားယောဂါကြီးဖြစ်တဲ့ဒီချက်တာဘုံတော့ပြတ်တာနော်ကြောက်ကြက်ပြတ်တာ
ထားဖြစ်ဖို့နဲ့လေ့ကျင့်ခန်းတွေပြုလုပ်ခြင်းကသွေးဖီအားကိုရောကျစေရလို့ဆိုပါတယ်။ဒါကြောင့်လေ့ကျင့်ခန်းပြုလုပ်တာဟာသူတို့ယောဂါကြောင့်ဖြစ်တဲ့နောက်ဆက်တွဲယောဂါတွေကိုသုံးစားရောကျစေတယ်လို့သူတေသနာစစ်တမ်းတွေကထုတ်ပြန်ထားပါတယ်။ကျမမေစုပါ selabi naw song ya naingan daga tadin ni ko le tin set pe twa ba au me shin bengla pin le aw ma phit paw ni de cyclone babo ha November လ9ရက်နေ့ညကအိန္ဒိယနိုင်ငံအနောက်ဘန်ဂောပြည်နယ်ကိုဝင်ရောက်ခဲ့ပြီးလူ2ယောက်သေဆုံးတယ်လို့ BBC သတင်းကဆိုပါတယ်။မုံတိုင်းမဝင်ရောက်မီအိန္ဒိယနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံကလူ9သိန်းနီးပါးကိုဘေးလွတ်ရာပြောင်းရွှေ့ခဲ့ပါတယ်။ Cyclone Babo ဝင်ရောက်တဲ့အတွက်ကိုလကတာလေဆိပ်အပါအဝင်ဒေသတွင်းရှိပင်လယ်စိတ်ကမ်းတွေနဲ့လေဆိပ်တွေကိုပိတ်ထားပါတယ်။မုံတိုင်းကြောင့်လေတိုက်နှုန်းဟာတနာရီ120ကီလိုမီတာအထိတိုက်ခတ်နိုင်ပြီးပင်လယ်လှိုင်းအမြင့်2မီတာအထိတက်နိုင်တယ်လို့မိုးလေဝသဌာနကခန့်မှန်းပါတယ်။အိန္ဒိယနိုင်ငံအရှေ့မြောက်ပိုင်းကန်ယိုရန်ဒေသကလူ 6,000 ကျော်ကိုအနာပိုင်တွေကပြောင်းရွှေ့ပေးခဲ့တယ်လို့ဘင်္ဂလားဒေ့ရှ်အစိုးရကလည်းလူ 4,000 ကျော်ကိုဘေးလွတ်ရာပြောင်းရွှေ့ခဲ့တယ်လို့ပြောကြားပါတယ်။ Cyclone Babo ဟာမြောက်ပိုင်းကိုရွေ့ရှားပြီးအပြော့သွားမယ်လို့အိန္ဒိယမိုးလေဝသဌာနကကြိုတင်ခန့်မှန်းထားပါတယ်ရှင်။နေအကျယ်ကျုပ်ကြားခံနေတဲ့ကမ်ဘောဒီးယားအတိုက်ခံခေါင်းဆောင်ခမ်ဆိုခန်ကိုလွှတ်ပေးလိုက်ပြီးလို့ဖနွန်ပင်တရားရုံးကနိုဗ ెంబ ာ10ရက်နေ့မှာပြောလိုက်ပါတယ်။ခမ်ဆိုခန်ဟာနိုင်ငံတော်ပုံကံမှုနဲ့အဖမ်းခံရပြီးနောက်2နှစ်ကျော်ကြာနေအကျယ်ကျုပ်နေခဲ့ရပါတယ်။သူ့ကိုနေအကျယ်ကျုပ်ကလွှတ်ပေးလိုက်ပေမဲ့နိုင်ငံရေးလှုပ်ခွင်းနဲ့နိုင်ငံကနေထွက်ခွာခွင့်တားမြစ်ထားဆဲဖြစ်တယ်လို့လည်းကမ်ဘောဒီးယားတရားရုံးကပြောပါတယ်။ထင်ရှားတဲ့ကမ်ဘောဒီးယားအတိုက်ခံတဦးဖြစ်သူဆမ်ရင်းစီပြည်တော်ပြန်လာဖို့ကွာလာလမ်ပူကိုရောက်ရှိလာပြီးနောက်တနေ့မှာပဲအတိုက်ခံခေါင်းဆောင်ခမ်ဆိုခန်ကိုနေအကျယ်ကျုပ်ကနေလွှတ်ပေးလိုက်တာပါဆမ်ရန်စီဟာတားမြစ်ထားတဲ့ကမ်ဘောဒီးယားအမျိုးသားကယ်တင်ရေးပါတီ CNRP ပူးတွဲတည်ထောင်သူဖြစ်ပြီးကမ်ဘောဒီးယားအထက်အတိုက်ခံပါတီကဆမ်ရန်စီကွာလာလမ်ပူကိုရောက်နေတာဟာပြည်တော်ပြန်ရေးရည်မှန်းချက်80ရာခိုင်နှုန်းအောင်မြင်တာပဲလို့ပြောကြားခဲ့ပါတယ်ရှင်